ွေကပွဲမှာလူလူရဲ့မျှော်လင့်ချက်တွေကဘယ်အချိန်ကနေမှမတူအောင်မြင့်မားလွန်လာတာကိုမဲဆန္ဒရှင်တွေကိုယ်တိုင်ပြောကြတာတွေကတတ်သိပြနေပါတယ်။ရွေးကောက်ပွဲရလဒ်တွေကိုမပြတ်ဆောင်ခြင်းရင်သူတို့မျှော်လင့်တဲ့အပြောင်းလဲတွေလက်တွေ့ဖြစ်လာတော့မယ့်အချိန်ကာလကိုစောင့်မျှော်နေကြတာပါ။ရွေးကောက်ပွဲအပေါ်လူလူရဲ့မျှော်လင့်ချက်သဘောထားတွေကိုတော့ကိုကျော်သိန်းကစူးစီးတင်ပြထားပါတယ်ရှင်။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ဟာအမှန်တကယ်ပြောင်းလဲဖို့ NLD ကိုမဲပေးဖို့ဆိုတဲ့စောင့်ပုတ်ကိုရွေးကောက်ပွဲမဟာဗျူဟာဖြစ်ချမှတ်ပြီးလူလူကိုစီးရုံးခဲ့ပါတယ်။အခုတော့အဲ့ဒီမဟာဗျူဟာအလုပ်ဖြစ်ခဲ့ပုံရပါတယ်။ဘာကြောင့်လဲဆိုတော့ NLD ကိုမဲပေးကြသူတွေထဲမှာအပြောင်းအလဲကိုလူချင်းနဲ့စံတော့ပြင်းပြင်းပြပြရှိသူအများအပြားပါနေလို့ပါပဲ။ဒေါက်ဆန်းစုကြည်ပေါ်မှာအပြည့်ဝယုံကြည်ထားတယ်ပေါ့နော်။ဒီ NLD ပါတီအနေနဲ့ဒါဆိုးရွားဖွဲ့နိုင်လောက်တဲ့အတိုင်းတာရောက်သွားမယ်ဆိုရင်ဒီလွတ်တော်ထဲမှာရှိတဲ့25ရာခိုင်နှုန်းဟိုဥပဒေအရလဲသူတို့ကျေပြေလျှော့တာမျိုးလျှော့ချတာမျိုးဒါမှမဟုတ်လို့ရှိရင်တစ်ခုခုပေါ့နော်အပြောင်းလဲမျိုးကိုဖန်တီးနိုင်လိမ့်မယ်လို့ကျွန်မယုံကြည်ပါတယ်နှစ်ပေါင်းများစွာဒီအပြောင်းလဲတစ်ခုမျောလင်းခဲ့တာလीဒါပြေပြေကြအပြောင်းလဲတစ်ခုတော့ရပြီလို့တော့ကျွန်တော်တို့ယုံကြည်ရပါတော့ဟောဟိုနိုင်ငံဟိုဘောအသက်တစ်ဖက်ပြန်လဲပြောင်းလဲဖို့မျောလဲပါတယ်အမေစုလဲဟိုဟာအပေးပါတယ်လို့ NLD Party နဲ့ရောင်ဆန်းစုကြည်ကိုထောက်ခံနေရဲ့ယုံကြည်ချက်ကထိုင်မာလာပါကျွန်တော်ယုံပါတယ်ခင်ဗျကျောင်းမှာလည်းအနေနဲ့နိုင်မှာပါကျွန်တော်ပြည်သူပါတီပဲဆိုတော့နိုင်မှာပေါ့အဲ့ဒီယုံကြည်ချက်တွေတကယ်ဖြစ်လာနေတာကိုတသက်ပြတဲ့ရွေးကောက်ပွဲရလဒ်တွေကလည်းနေ့စဉ်ထွက်လာနေတာပါရလဒ်တွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေ့စဉ်ကြေညာပေးနေပြီးပြည်တွင်းထုတ်စာနယ်ဇင်းတွေအားလုံးမှာလည်းရွေးကောက်ပွဲနဲ့ဆိုင်တဲ့အကြောင်းအရာတွေကိုပဲအသားပေးပြီးရေးသားဖော်ပြနေကြတာပါဒီကြားလတ်တွေကိုမဲဆန္ဒရှင်လူလူကစိတ်လှုပ်ရှားမှုအပြည့်နဲ့စောင့်ကြည့်ကြပါတယ်။ဒီပေါင်ရောက်များစွာနဲ့လွတ်လပ်လာတဲ့လူကြတော့ဗျာဆက်ဆက်ကကျွန်တော်ဖြစ်ခဲ့တော့ဆက်ဆက်ကကျွန်တော်တို့ဖြစ်ခဲ့တဲ့ခါကျတော့အခုဒီပါတီတက်တဲ့ခါကျကျွန်တော်တို့လွတ်လပ်မလာတော့ကျွန်တော်တို့ထင်တော့ဗောဗျာတော့မှန်းကျင်လည်းပြောတာနော်ကျွန်တော်တို့မသိဘူးဒါလုတ်ရက်ကိုလူလူပေါ်မှာမြင်ကြတော့ကျွန်တော်တို့ပေါ်မှာဒီရုပ်ောက်ပွဲမှာအခုအများကတွက်ချက်မျောလင့်နေကြတယ်လို့NLD ပါတီကအပြတ်အသတ်အနိုင်ရတယ်ဆိုရင်တော့ပါတီကောင်းဆောင်ဒေါက်ဆန်းစုကြည်ရဲ့ပါတီကိုပဲကြည်ပြီးမဲပေးပါလူကိုကြည်ပြီးမဲမပေးပါနဲ့ဆိုတဲ့တိုက်တွန်းချက်အတိုင်းမဲဆန္ဒရှင်တွေကအတိအကျလိုက်နာမဲပေးခဲ့ကြတယ်လို့ဆိုရင်မှားမယ်မထင်ပါဘူးမဲမေစုကိုတော့သဘောကျတယ်မေစုရမှပဲကျင့်တတ်တယ်မကြခင်ရပိုင်းအတွင်းမှာပဲရုပ်ကောက်ပွဲတစ်ခုလုံးရဲ့အနိုင်ရှုံးဟာပြက်ပြက်သားသားပုံပေါ်လာတော့မှာပါအဲဒီနောက်မှာတော့ဘိုးဘီခက်ခဲမယ်လို့ပြောနေကြတဲ့ရွေးကောက်ပွဲပြီးနောက်ပိုင်းကာလကိုကြောက်လာပါတော့မယ်။ဒါမဲ့ကာလတွေမှာဘယ်လိုခက်ခဲတွေပဲကြုံလာရပါစေစစ်မှန်တဲ့အပြောင်းအလဲကိုနှစ်ပေါင်းများစွာတောင့်တလာတဲ့မြန်မာလူလူအတွက်အခုလက်ရှိအချိန်အဖြစ်သူတို့မြင်တွေ့ကျင်လွန်းတဲ့အောင်မြင်မှုကိုကိုယ်တွေ့ခံစားရင်းအနာဂတ်အတွက်မျှော်လင့်ချက်အပြည့်ရှိနေတဲ့အချိန်ပဲဖြစ်ပါလိမ့်မယ်ခင်ဗျာ။